မင်္ဂလာပါရှင်မဲဖောက်ဝေးမဲ့အစီအစဉ်လေးလုပ်ထားတာအဲ့ဒါဒီညမှာကြီးညာပေးမယ်ကထုရှင်လေးဘယ်သူဖြစ်မလဲဆိုတာကိုဒီညမှာရွေးပေးမယ်လို့ပြောထားတာအဲ့ဒါအခုလာပြီးရွေးပေးရပါရှင်ဒီအစီအစဉ်လေးမှာတချို့တွေကကြတော့ပါဝင်ကြတယ်ပေါ့နော်ပါဝင်ပေမဲ့အဲ့တချို့တွေကကြတော့အချက်လေးတွေကမပြည့်စုံဘူးတစ်ချက်လို့နှစ်ချက်လို့အဲ့လိုမျိုးလေးတွေရှိတယ်အဲ့ဒါလေးတွေကြတော့မထည့်ပေးထားဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့အချက်လေးတွေကမပြည့်စုံလို့အချက်လက်ပြည့်စုံတဲ့ဟိုပေါ့နော်ပြောထားတဲ့အတိုင်းအချက်လက်တွေအကုန်လုံးပြည့်စုံတဲ့သူလေးတွေကိုပဲထည့်ပေးထားတာဖြစ်ပါတယ်ရှင်အခုမပြည့်စုံတဲ့လူတွေကလည်းနောက်လာတွေကြားလို့ရှိရင်လည်းဒီပေါ့နော်ဟိုပြန်ပြီးတော့ကစမဲလေးတွေဖောက်ပေးဖို့ရှိတယ်ဒါကတက်နိုင်ဘလောက်လေးလူတာပေါ့နော်အခုတစ်ခေါက်မှာဆိုလို့ရှိရင်တစ်စုံလူနိုင်တယ်ပေါ့နော်တစ်စုံပဲလူနိုင်သေးတယ်နောက်လာတွေကြားလို့ရှိရင်လည်းရောင်းအားပေါ်တွေကိုမူတည်ပြီးတော့10စုံလှူနိုင်10စုံလှူမယ်အစုံ100လှူနိုင်လို့ရှိရင်အစုံ100လှူမယ်ဒါကမလှူတတ်ရင်ဈေးရောက်နေနဲ့လှူတဲ့သဘောမျိုးလေးလုပ်တာပါရှင်ဒါကကိုကဈေးရောက်နေနဲ့လှူပေးတာပေါ့နော်ကိုတက်နိုင်လားအလှူလေးလုပ်ပေးတာပါရှင်အဲ့တော့အခုကန်ထုရှင်လေးကိုရွေးချယ်ပေးပါမယ်ကန်ထုရှင်လေးကဘယ်သူဖြစ်မလဲဆိုတာကိုကြည့်ရအောင်နော်ဒီမှာမြင်ရလားမသိမဲလိုက်ပြီနိုင်လိုက်ပြီသူလဲဆိုတော့ပေါ့နော်သူကဘယ်သူလဲဆိုမန်းကျော်အောင်မွေးဆိုတော့ယောက်ျားလေးတွေကထင်တယ်အခုဒီဝတ်စုံလေးကိုမဲပေါက်သွားတဲ့သူကပေါ့နော်မန်းအောင်ကျော်မွေးမြင်ရလားရှင်ဒီဝတ်စုံလေးကိုမဲပေါက်သွားတာကမဲအောင်ကျော်မွေးဖြစ်ပါတယ်ရှင်သူကလေချိတ်ကလေးကပွဲတက်လို့ရတယ်ပဝါအရှိကြီးပါပြီးသားเนาะဒါကဟိုဘာလို့ပြောမလဲလှူပေးလိုက်တာပေါ့နော်ကိုကအခုလာမှဒီတစ်စုံပဲလှူနိုင်တာဖြစ်တဲ့တစ်စုံလေးပဲလှူပေးတာပါနောက်လာတွေကိုလည်းလေရောင်းအားပေါ်တွေကိုမူတည်ပြီးတော့အများကြီးလှူပေးချင်ပါတယ်ရှင်ဒါလေးကိုအခုပေါက်သွားတဲ့မဲအောင်ကျော်မွေးဆိုတဲ့အကောင့်လေးရလေဒီချက်ပေါက်ကိုလာပြီးတော့လိပ်စာလေးပို့ပေးထားပါရှင်ဒါဗနီလေးနဲ့အပ်ပေးပါမယ်နော်ဒလီကတော့ကိုပါကိုဒလီကလေးကကြားခံရမယ်လို့အစတွေကဗီဒီယိုဖိုင်ထဲမှာပြောပေးထားပါတယ်ရှင်မဲအောင်ကျော်မွေးဆိုတော့ပေါက်တယ်ပေါ့နော်သူလည်းပေါက်ပါတယ်ရှင်ကဲဒီမဲအောင်ကျော်မွေးဆိုတဲ့အကောက်ပိုင်ရှင်လေးကလက်ကီးကောင်းသွားတယ်ပေါ့နော်သူကကန်ထူးသွားတယ်ကန်ထူးရှင်လေးဖြစ်သွားတယ်အဲ့တော့ဒီပေါ့နော်ဟိုအကိုလားမောင်လေးလားတော့မသိဘူးဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ထီထိုးရင်လည်းထီစုကြီးတွေပေါက်ပါစေရှင်